ဒီနေ့ဘာကြောင့်ပြောချင်လဲဆိုသင်ဘဝမှာတကယ်ပဲအဆုံးသက်ကောင်းနေသူတယောက်အဆုံးထိအောင်မြင်ကောင်းစားတဲ့လူတယောက်ဖြစ်ချင်နေဆိုရင်မရှိမဖြစ်ရှိရမယ့်အရာလေးတစ်ခုအကြောင်းကိုကျွန်မပြောချင်တယ်ဘဝမှာမှန်ကန်တဲ့ဆုံးဖြတ်ချက်ကိုလူတွေကချဖို့ရန်အတွက်လိုအပ်ပါတယ်ဒီမှန်ကန်တဲ့ဆုံးဖြတ်ချက်ချတက်မှပဲကျွန်မတို့ကအောင်မြင်နိုင်တယ်လို့လူတွေကပြောတယ်ဒါပေမဲ့ကျွန်မကတော့ဘလို့မြင်လဲဆိုတော့မှန်ကန်တဲ့ဆုံးဖြတ်ချက်ကိုသင်ဟာချပြီးရင်ဒီတိုင်းပဲပြီးသွားလို့မရသေးပါဘူးကျမတို့ဒီအဲ့ဒီဆုံးဖြတ်ချက်အတွက်စက္ကန့်အနှံနဲ့အသက်တာရှိဖို့ရန်လိုအပ်သေးတာဖြစ်တယ်အဲ့ကြောင့်ကျမကဒီနေ့မှာစက္ကန့်အနှံချင်းအသက်တာဆိုတဲ့အကြောင်းကိုကျမပြောပြသွားချင်တယ်လူတွေကမှန်ကန်တဲ့ရွေးချယ်မှုမရှိဘူးဆိုရင်ဆုံးရှုံးနိုင်တယ်ဒါကိုကျမတို့အားလုံးသိတယ်။ကျမတို့အကောင်းဆုံးသောအရာကိုရွေးချယ်ရတယ်။အစိုးတွေကိုကျမတို့ရွေးချယ်လုပ်ကင်ပြီးတော့မှအဆုံးသက်ကြရင်တော့ကောင်းတဲ့ရလက်ကျမတို့ရဖို့မျှော်လင့်နေရဆိုရင်တော့ဒါဟာမှန်ကန်တဲ့နည်းလမ်းမဟုတ်သေးဘူး။ဒါပေမဲ့လည်းကျမတို့ကရွေးချယ်မှုပဲရှိလို့မရဘူး။အဲ့ဒီရွေးချယ်မှုအပေါ်မှာဆက်လက်ပြီးတော့စက္ကန့်အနှံမှုရှိဖို့ရန်အတွက်လိုအပ်သေးတာဖြစ်တယ်။ရွေးချယ်မှုပဲရှိပြီးတော့စက္ကန့်အနှံမှုမရှိဘူးဆိုရင်အဲ့ဒီအသက်တာကဘာနဲ့တူလဲဆိုရင်ထမင်းအိုးတော့တဲတယ်ဆန်တော့ဆေးတယ်ထမင်းအိုးတော့တဲတယ်ဒါပေမဲ့ပလက်ပေါက်မတိုးထားတဲ့လူနဲ့တူတယ်ထမင်းကိုစားလို့ရမလားအဲ့ဒီလိုမျိုးဆိုရင်စားလို့မရဘူးဟုတ်လားထမင်းတော့တဲဖို့ဆုံးဖြတ်တယ်ဆန်တော့ဆေးလိုက်တယ်ရေတော့ထိလိုက်တာပဲဒါပေမဲ့စက္ကန့်အနှံနေဆိုတဲ့မီးကိုတင်မထိုးဘူးဆိုရင်ထမင်းကကြက်မှာမဟုတ်ဘူးဒီလိုပဲလူအချို့တွေရဲ့အတ္တတာတွေသူတို့ရဲ့ဘဝမှာသူတို့ဖြစ်ချင်တဲ့ဆန္ဒတွေအများကြီးရှိကြတယ်သူတို့ရဲ့အတ္တတာမှာသူတို့လုတ်ချင်တဲ့အရာတွေရှိကြတယ်ဆုံးဖြတ်ချက်တွေရှိကြတယ်ငါဒီလိုမျိုးလမ်းကိုသွားဖို့ငါဆုံးဖြတ်တယ်ငါဖျားနောက်ကိုလိုက်ဖို့ရန်အတွက်ဆုံးဖြတ်တယ်ငါဖျားရဲ့အမှုတော်ကိုဆောင်ဖို့ရန်အတွက်ဆုံးဖြတ်တယ်ငါဖျားဘုံထင်ရှားအောင်အသက်ရှင်ဖို့ရန်အတွက်ဆုံးဖြတ်တယ်ငါဒီလိုမျိုးအလုတ်ကိုအကောင်းဆုံးလုပ်မယ်လို့ဆုံးဖြတ်တယ်ဒါပေမဲ့သူတို့ကဆုံးဖြတ်ပြီးသွားတဲ့အခါမှာအဲ့ဒီဆုံးဖြတ်ချက်အပေါ်မှာ totally commitment ဆိုတဲ့တေချာစွာပြန်လဲစက္ကန့်အနန္တတဲ့အတ္တတမရှိတဲ့အခါမှာသူရဲ့အတ္တတကအဆုံးသက်မကောင်းမှုဖြစ်တယ်။အောင်မြင်တဲ့လောက်တို့ဟာမအောင်မြင်လာဘူးဆိုတာကျမတို့မြင်တွေ့ရတယ်။အဲတော့လူတွေကပြောတတ်တယ်ရွေးချယ်မှုမှန်ကန်ရင်တစ်သက်လုံးကောင်းကြီးခံစားရမယ်။ရွေးချယ်တာမှားရင်တစ်သက်လုံးဒုက္ခရောက်မယ်လို့ပြောတယ်။ကျမကတော့ test ပြီးတော့ပြောချင်တယ်နော်။ရွေးချယ်မှုမှန်ကန်ရင်တစ်သက်လုံးကောင်းကြီးခံစားရမယ်ဆိုတာမှန်ပေမဲ့အပြည့်အဝမမှန်သေးဘူးဖြစ်တယ်။ရွေးချယ်မှုမှန်ကန်ရင်တစ်သက်လုံးကောင်းကြီးခံစားရမယ်။ကျမကတော့ထက်ထည့်ပြီးတော့ပြောချင်တယ်ရွေးချယ်တာမှန်ပြီးစက္ကန့်အနှံမှုမရှိဘူးဆိုရင်တစ်သက်လုံးဒုက္ခခံစားရပါလိမ့်မယ်။ကျမတို့ဒီရွေးချယ်တာမှန်ပြီးစက္ကန့်အနှံမှုရှိတဲ့အတ္တတာရှိဖို့တိတ်ကိုလိုအပ်ပါတယ်။ဥပမာသင်ကအိမ်တောင်ဘက်တော့ရွေးချယ်တာမှန်တယ်။ဒါပေမဲ့အဲ့ဒီအိမ်တောင်ရေးအပေါ်မှာသင်ဟာပြန်လည်ပြီးတော့စက္ကန့်အနှံမှုမရှိဘူး။ဒီအိမ်တောင်ဟာတကယ်ပဲဖျားကောင်းကြီးပေးလို့ရတဲ့အိမ်ထောင်ဖြစ်ဖို့တကယ်ပဲဖရာသခင်ရဲ့ဘုန်းတော်ထင်ရှားတဲ့အိမ်ထောင်ဖြစ်ဖို့ရန်အတွက်သင်ဘက်ကစူးစမ်းအားထုတ်မှုမရှိဘူးဒီအိမ်ထောင်အတွက် commitment မရှိဘူးဆိုရင်တော့အဲ့ဒီအိမ်ထောင်ကြီးဟာအောင်မြင်တဲ့အိမ်ထောင်ဖြစ်လာမှာမဟုတ်ဘူးသင်ဟာတကယ်ပဲရွေးချယ်မှုမှန်ကန်ပြီးတော့ဖရာရဲ့အမှုတော်ကိုသင်ဆောင်ဖို့ရန်အတွက်ဆုံးဖြတ်ခဲ့တယ်ဒါပေမဲ့အဲ့ဒီအမှုတော်အတွက်သင် commitment မရှိဘူးအဆုံးထိတိုင်အောင်သင်မသွားဘူးဆိုရင်တော့ကောင်းကြီးမင်္ဂလာနဲ့သင်ဟာဝေးနေအောင်မှာပဲဖြစ်တယ်လူငယ်တွေဟာဆုံးဖြတ်ချက်တွေကတော့ချတာသိကောင်းကြတယ်အိမ်မက်တွေမက်တာလေးသိကောင်းကြတယ်ဒါပေမဲ့ကျမဒီနေ့မှာတတိပေးချင်တယ်ကျမတို့အဲ့ဒီနေရာမှာပဲရက်သွားရင်တော့သင်ဟာတကယ်ရလက်ကိုခံစားရအောင်မဟုတ်သေးဘူးဖြစ်တယ်သင်ဆက်လက်ပြီးစက္ကန့်အနှံမှုရှိတဲ့အတ္တတာ commitment ဆိုတဲ့အတ္တတာသင်ရဲ့အတ္တတာတွေမှာရှိမှာပဲတဲ့ဟာတကယ်အစ်အမှန်ကောင်းကြီးခံစားရတဲ့သူဖြစ်လိမ့်မယ်။အာမင်။အဲ့တော့ဖခင်သခင်ကဘာကြောင့်ကျမတို့စီကနေပြီးတော့စက္ကန့်အနှံမှုကိုတောင်းဆိုရသလဲဆိုတော့သူကိုယ်တိုင်ကလည်းစက္ကန့်အနှံမှုရှိတဲ့ဖခင်သခင်ဖြစ်တယ်။ဖခင်သခင်ကကျမတို့အတွက်လုံးလုံးစက္ကန့်အနှံထားတဲ့ဖခင်ဖြစ်တယ်။ကျမတို့အတွက်သူဟာအမြဲတမ်းအစဉ်သင့်ရှိတယ်။ကျမတို့ရဲ့လိုအပ်ချိန်တိုင်းမှာသူ့ကိုခေါ်ပါ၊သူထူးမယ်လို့စက္ကန့်အနှံထားတဲ့ဖခင်ဖြစ်တယ်။ကျမတို့ခေါ်တဲ့ခါတိုင်းမှာမထူးတဲ့အချိန်သူမရှိခဲ့ပါဘူး။
ကျမတို့ရဲ့တတ်တာမှာလိုအပ်တဲ့ချိန်တိုင်းမှာကျမတို့ရဲ့လိုအပ်ချက်ကိုသူမတွေ့တဲ့အချိန်မရှိခဲ့ပါဘူးကျမရဲ့တတ်တာမှာဆိုရင်ကျမခေါ်တဲ့ချိန်ထူပြီးတော့ကျမတောင်းတဲ့အခါမှာအပြည့်ပေးတဲ့ဖရာသခင်ဖြစ်တယ်ဒီပြင်ဖရာသခင်ကကျမတို့အတွက်ဘလောက်ဒီစက္ကအနန္တလေးဆိုရင်သူရဲ့တပါးဒီတော့သားတော်ကိုစွန့်တဲ့အထိတိုင်အောင်ပင်လင်ကျမတို့ကိုကေတင်ဖို့ရန်အတွက်သူအနှံခဲ့တာဖြစ်တယ်နော်ကျမ်းစာထဲမှာယာကုပ်ကိုဖခင်ပြောတဲ့စကားလေးသိကောင်းတာဖြစ်တယ်နော်ကပ္ပောကျမ်းခန်းကြီး28အငယ်15မှာကျမဖတ်ချင်တယ်ငါဒီတင့်ဘက်မှာရှိ၏တင်တွားလေရာရာ၌ငါဆောင်မမီဤပြည်သို့တဖန်ဆောင်ခဲ့အောင်မီဂတိထားသည့်အတိုင်းမပြည့်စုံမီတင့်ကိုငါမစွန့်ဟုမိန်တော်မူ၏ဒီကျမ်းစာလေးကဖခင်ရဲ့ယာကုပ်ကိုပြောတဲ့ဂတိတော်လေးဖြစ်တယ်ဒါပေမဲ့ဒီဂတိတော်ဟာဖခင်ရဲ့စကအနံမှုကိုဖော်ပြနေတာဖြစ်တယ်ဂတိတော်မပြည့်စုံမချင်းငါမင်းကိုမစွန့်ဘူးဒါဟာကျမတို့ကိုဖျားခင်ပေးထားတဲ့စကအနံမှုဖြစ်တယ်မိတ်ဆွေပေါ်မှာဖျားခင်ထားထားတဲ့ဂတိတော်တလုံးမှမပြည့်မစုံမချင်းဖျားသခင်ကတခုမကြံမပြည့်စုံမချင်းသင်ရဲ့အတ္တအပေါ်မှာမစွန့်ပြစ်ဘူးသင်နဲ့အတူရှိနေအောင်မယ်လို့သူကိုယ်သူစက္ကအနှံထားတာဖြစ်တယ်။အာမင်ယေရှုခရစ်တော်ကလည်းပြောခဲ့တယ်ငါဒီသင်တို့ကိုမိဘမဲ့ကဲ့သို့စွန့်ပြစ်မည်မဟုတ်သင်တို့စီတို့လာအောင်မည်ဘုဒ္ဓလာလေသင်ရှင်သောဝိညာဉ်တော်အဖြစ်ကျွန်တို့ရဲ့အနာမှာလာတယ်အခုဝိညာဉ်တော်ဟာကျမတို့နဲ့အတူရှိနေပြီးတော့ကျမတို့အတွက်သူကအနှံထားတာဖြစ်တယ်။ဝိညာဉ်တော်ဟာကျမတို့အတွက်အမြဲတမ်းအသက်ရှိနေတဲ့မိတ်ဆွေဖြစ်တယ်ဟာလေလုယအဲ့ဖခင်ကိုယ်တိုင်က committed ဖြစ်တယ်လူသားအတွက်သူ့ကိုယ်သူအနှံနေသူ့ကိုယ်သူပေးအပ်ထားတယ်ဒီနေ့ကျမတို့ကိုယ်လည်းပဲသူ့ကိုပြန်လဲအနှံဖို့ရန်အတွက်တောင်းဆိုတဲ့ဖခင်ဖြစ်တယ်ဘာနဲ့တူတယ်လဲဆိုတော့မိမနဲ့ယောက်ျားလက်ထက်တယ်လို့ပဲလင်မယားနှစ်ယောက်လို့ပဲတယောက်နဲ့တယောက်အနှံထားခြင်းဖြစ်တယ် commitment ဆိုတဲ့အရာကိုဒီလိုမျိုးထိန်းချခြင်းမင်္ဂလာမှာကျမတို့အဓိကတွေ့မြင်ရတာဖြစ်တယ်နော်ယောက်လူယောက်ျားနဲ့လူမိမနှစ်ဦးကဖခင်ရဲ့ရှေ့မောက်မှာမင်္ဂလာဆောင်တဲ့အခါမှာသူတို့ကဘာလုပ်တာလဲနော်မင်္ဂလာဆောင်ဆိုတာပွဲပဲမဟုတ်ဘူးအလားဆုံးပြင်ဆင်ပြီးတော့ပဲလာကြတဲ့အဲ့ပွဲတစ်ခုမဟုတ်ပါဘူးနော်ကိတ်မုတ်စားရတဲ့နေရာပဲမဟုတ်ဘူးမုတ်စားရတဲ့နေရာထမင်းစားရတဲ့နေရာအဲ့ဒီလိုမျိုးနေရာပဲမဟုတ်ဘူးဖြစ်တယ်။လူယောက်ျားနဲ့လူမိန်းမဟာဖရာသခင်ရဲ့ရှေ့မောက်မှာတယောက်နဲ့တယောက်အချင်းချင်းအနံပါတယ်ဆိုတဲ့ဗရိညင်ကိုဖွဲ့ခြင်းဖြစ်တယ်။ဒီလိုပဲဖရာသခင်ကလည်းကျမတို့နဲ့သူနဲ့ဂျားမှာတဦးနဲ့တဦးပြန်လည်ပြီးတော့အနံနဲ့အတ္တတာမျိုးဖြစ်ဖို့ရန်ဗရိညင်နဲ့တွားလာတဲ့အတ္တတာမျိုးဖြစ်ဖို့ရန်အတွက်တောင်းဆိုတယ်ဆိုတာကိုဒီနေ့မှာအယောက်ချင်းစီတိုင်းကိုပြောပြခြင်း။ဘသူတွေကတော့တင့်ကိုတော့တင်ဘဝတစ်ခုလုံးကိုအနံဖို့တောင်းဆိုလဲမတောင်းဆိုလဲတော့ကျွန်မမသိဘူးအိမ်အောင်ပြုထားတဲ့လူတွေလည်းရှိတယ်လို့အချို့တွေလည်းအိမ်အောင်မပြုရသေးဘူးဖြစ်တယ်အဲ့ဒီအခါမှာတင်စဉ်းစားမယ်ငါရဲ့တတ်တော်ဘသူ့မှာအနံထားတာမရှိဘူးဟယ်လိုကျွန်မပြောချင်တယ်တင်ဒီအိမ်အောင်တွေပဲဖြစ်ဖြစ်အိမ်အောင်တွေမဟုတ်တဲ့သူပဲဖြစ်ဖြစ်တင်အသက်တာမှာတင်ရဲ့အသက်တာဖရာသခင်ကိုအနံဖို့ရန်အတွက်လိုအပ်တယ်ဆိုတော့အယောက်ချင်းစီတိုင်းကိုပြန်လဲပြီးတော့သတိပေးခြင်းနဲ့အိမ်အောင်တွေဒီလေးပဲမိမိရဲ့ခင်မွန်းပေါ်မှာအနံတကယ်တော့ဒီနေ့ဖရာသခင်အပေါ်မှာလဲကျမတို့ဒီ commitment ရှိဖို့ရန်အတွက်လိုအပ်သေးတယ်ဆိုတော့ပြန်လဲသတိပေးခြင်းနဲ့အိမ်အောင်မကြသေးတဲ့ဒီနေ့လူပြောအပြောတွေအားလုံးဒီလေးပဲဒီနေ့တင်မှာခင်မွန်းတဲ့မရှိသေးပေမဲ့ဖရာသခင်ကိုတင်ရဲ့အသက်တာကိုအနံဖို့ရန်အတွက်လိုအပ်တယ်ဆိုတာကိုပြန်လဲပြီးတော့သတိပေးချင်တာဖြစ်တယ်။အာမင်။အဲ့တော့ကျွန်တော်တို့စက္ကအနန္နေဆိုတဲ့အတ္တတာဆိုတာဘယ်လိုမျိုးလဲ commitment ဆိုတဲ့အတိတ်ဘယ်ကဘာလဲဆိုရင်ကျွန်တော်တို့ဒီတစုံတစ်ယောက်အတွက်လုံးလုံးဖြစ်ခြင်းလို့အတိတ်ဘယ်ရတယ်။ဖရာသခင်အတွက်ကျွန်တော်တို့ဒီလုံးလုံးအသက်ရှင်ခြင်းလို့အတိတ်ဘယ်ရတာဖြစ်တယ်။အဲ့တော့ကျွန်တော်တို့ကဖရာအတွက်လုံးလုံးအသက်ရှင်နေဆိုတာဘာလဲဆိုတော့20ရာခိုင်နှုန်းပဲဖရာအတွက်အသက်ရှင်တာမဟုတ်ဘူး50ရာခိုင်နှုန်းပဲဖရာကိုပေးတာမဟုတ်ဘူးလုံးလုံးသက်ရှင်ခြင်းဆိုရသည် 100% အရာခတ်သိမ်းဖရာသခင်အတွက်ကျွန်ုပ်ဖြစ်ပါတယ်ကျမဖြစ်ပါတယ်ဆိုပြီးတော့အနံခြင်းဖြစ်တယ်အာမင်ကောင်းတဲ့အချိန်ဖြစ်ပါစေဆိုးတဲ့အချိန်ဖြစ်ပါစေအချိန်တိုင်းမှာဖရာအတွက်ပဲဖြစ်ပါမယ်လို့အနံခြင်းဖြစ်တယ်ဒါဟာကျမတို့မင်္ဂလာဆောင်တဲ့အခါမှာအမြဲတမ်းကြားရတယ်ဟုတ်လားကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေကျမ်းမာသည်ဖြစ်စေနာသည်ဖြစ်စေဆိုတဲ့ဒီ
တစ္ဆာဆိုတဲ့အရာကိုကျမတို့မင်္ဂလာဆောင်နေမှာကြားဘူးတယ်ဒီလိုပဲဖျားသခင်ကလေကျမတို့ကိုတောင်းဆိုတယ်အချိန်လေးကောင်းတဲ့အချိန်ဖြစ်ပါစေဆိုးတဲ့အချိန်ဖြစ်ပါစေအချို့လူတွေကအချိန်လေးကောင်းသွားရင်နှလုံးသားပြောင်းသွားတယ်စကတ်အနန်နဲ့နေရာပြောင်းသွားတယ်အရင်တုန်းကတော့ဖျားเจ้ามาစကတ်တယ်ဖျားစီမှာစကတ်တယ်အချိန်လေးကောင်းသွားရင်ကာလာโอเคဆိုင်မှာပဲစကတ်တော်တာဖြစ်တယ်အရက်ဆိုင်မှာပဲသူ
ေကျမတို့ဘဝရဲ့ 100% တစ်ခုလုံးကိုဖရာသခင်ကတောင်းဆိုတယ်သူ့ကိုအနှံဖို့ရဲ့အတွက်တောင်းဆိုတယ်အချိန်ဒီတိုင်းမှာဖရာခင်အတွက်ပဲငါဖြစ်မယ်ဖရာခင်အတွက်ဖြစ်တယ်ဆိုတာကဘာလဲဆိုတော့ဖရာရဲ့ရည်ရွယ်ချက်တွေကကျမတို့ရဲ့ရည်ရွယ်ချက်တွေပဲဖြစ်လာရတော့မယ်အာမင်ဖျားအတွက်ဖြစ်တယ်လို့ပြောပြီးတော့ဖျားကြိုက်တဲ့အရာကြတော့ကျမတို့ကမလုတ်ချင်ဘူးဆိုရင်ဒါဟာစက္ကန့်အနှံနဲ့အသက်တာမဟုတ်ဘူးစက္ကန့်အနှံနဲ့ဆိုရင်သူရဲ့အသက်တာကကိုလုတ်ချင်တာကိုကိုလုတ်တာမဟုတ်ဘူးဖျားသခင်ဘာလုတ်ချင်လဲဖျားရဲ့ရည်ရွယ်ချက်ကဘာလဲအဲ့ဒီနောက်ကိုလိုက်ဖို့ရန်အတွက်ဖြစ်တယ်အဲ့ဒီအရာကသူ့ရဲ့လုတ်ရမယ့်အရာဖြစ်လာတယ်ဖျားခင်ဘာဖြစ်စေချင်လဲဖျားခင်ဘလို့အသက်ရှင်တာကိုကြိုက်တယ်လဲဘလို့အသက်ရှင်စေချင်လဲအဲ့ဒီအရာကိုလုတ်ဆောင်ခြင်းဖြစ်တယ်Hallelujah. ကျမတို့ဖျားအတွက်ဖြစ်ချင်းဆိုတာကကျမတို့မှာရှိတဲ့အရာတွေကဖျားအတွက်ပဲဖြစ်လာရမယ်။ဥပမာတင့်မှာရှိတဲ့အရင်ချင်းတွေ၊တင့်မှာရှိတဲ့ငွေကြေးတွေ၊တင့်မှာရှိတဲ့အချိန်တွေဒီအရာတွေကတင့်ဟာ commitment ဖြစ်တယ်ဆိုရင်အဲ့ဒါတွေအားလုံးဒီလေပဲဖျားသခင်အတွက်ပဲဖြစ်လာရမယ်။ Hallelujah. အဲ့ဒီပြင်ကျမတို့ဒီဖျားအတွက်ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ဖျားအတွက်သီးသန့်အသက်ရှင်ခြင်းဖြစ်တယ်။ဖျားတဲ့တီးတန့်အသက်ရှင်ခြင်းဆိုတာကတနည်းအားဖြင့်တန့်ရှင်းစွာအသက်ရှင်ခြင်းကိုပြောတာကျမတို့ကဖျားသခင်အတွက် commitment ဖြစ်တယ်ကိုယ့်ရဲ့အသက်တာကိုစက္ကတ်ထားတယ်ဆိုရင်ကိုယ့်ရဲ့ကိုယ်ခန္ဓာကိုကိုယ်ကြိုက်တယ်လို့မျိုးအသက်မရှင်ရဘူးမကောင်းတဲ့အရာတွေမထည့်ရဘူးမတရားသောမေထုံတွေထဲမှာကျမတို့ကမသွာလာရဘူးနော်ကျမတို့လက်မထက်ခင်မှားယွင်းမှုတွေနော်ကျမတို့အိမ်အောင်ရှိရတဲ့အနေဖောက်ပြန်မှုတွေဒီအရာတွေနဲ့ကျမတို့ကသွာလို့မရဘူးဖြစ်တယ်ဘာကြောင့်မို့လို့လဲဆိုကျမတို့ကကျမတို့ရဲ့အသက်တာကိုဖျားသခင်အတွက်တီးတက်ဖေထားရမှာမို့လို့ဖြစ်တယ်ပြီးတော့ကျမတို့ဖရားသခင်အတွက်ဖြစ်တယ် committed ဖြစ်တဲ့အသက်တာဆိုတာဒီနေလုတ်လေသမျှမှာတေးတေးလေးကနေစပြီးအကြီးဆုံးအထိဖရားရဲ့ဘုန်းတော်ကိုထောက်ပြီးတော့လုတ်ရမှာဖြစ်တယ်ဒီအပြင်ကျမတို့ဒီစက္ကအနန္နေဆိုတဲ့အသက်တာဒီဗရိညင်ဖွဲ့တဲ့အသက်တာမျိုးလေးပဲဖြစ်တယ်ဒီအပြင်စက္ကအနန္နေဆိုတဲ့အသက်တာဒီအဖို့ခပေးဖို့ရန်အတွက်ဝင်မလေးတဲ့အသက်တာဖြစ်တယ်သူရဲ့အသက်တာတစ်ခုလုံးကို sacrifice လုပ်ထားတယ်။ဖျားသခင်အတွက်ပဲငါအဖို့ခပေးမယ်။အဖို့ခပေးရမယ်ဆိုရင်လည်းပဲငါဝင်မလေးဘူး။အာဗြဟံလိုမျိုးအသက်တာဖြစ်တယ်။တားကိုတောင်းတယ်။သူဟာ committed ဖြစ်တဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့တားကိုပေးဖို့ရန်ဘင်းလေဝင်မလေးခဲ့ဘူးဖြစ်တယ်။အဖို့ခပေးဖို့ရန်တော့ဝင်မလေးဘူး။အဲ့တော့ဒီလိုမျိုးအသက်တာကိုcommitted ဖြစ်တဲ့အသက်တာလို့ဘုရားသခင်ကခေါ်တာဖြစ်တယ်။ဒါဟာကျမ်းစာကသတ်မှတ်တဲ့စက္ကအနှံမှုမျိုးဖြစ်တယ်။ကျမတို့ဒီနေ့အဲ့လိုမျိုးဘုရားကိုအနှံနေသူမျိုးဖြစ်ဖို့လိုအပ်တယ်။ကျမတို့အနှံနေဆိုတာဒီမျက်ရည်ကျယုံမဟုတ်ပါဘူး။ကျမတို့စက္ကအနှံနေဆိုတာဒီနေ့ရဲ့စင်တိုင်းမှာဘုရားအတွက်ရှောက်လန်းခြင်းဘုရားကိုဥပဟိုပြုပြီးတော့ရှောက်လန်းခြင်းသူ့ရဲ့အကြိုက်သူနှစ်သက်တဲ့အရာကိုလိုက်နာပြီးတော့ရှောက်လန်းချင်းပဲဖြစ်တယ်အဲ့တော့ကျမတို့ကတဝက်တဝက်အသက်တာနဲ့သွားလို့တော့မရောစက္ကအနန္နေဆိုတဲ့အသက်တာကကိုတော့ကြိုက်တာတဝက်ကျွန်တော်လုပ်မယ်ကျမကြိုက်တာတဝက်ကျမလုပ်မှာပေါ့ဖះเจ้ามาနေရင်တော့ကျမကိုတော့စကားနားထောင်မယ်ဖះเจ้ามาပြန်ထွက်လာရင်တော့ကျမကြိုက်တာကျမလုပ်မယ်ကိုတော့လုပ်ငန်းနဲ့ပတ်သက်ရင်တော့ကိုတော့ကဆရာမဟုတ်ဘူးကျမကဆရာကျမလုပ်မယ်အဲ့လိုမျိုးပြောဖို့ရင်တော့မဟုတ်ဘူးတကယ် committed ဖြစ်တဲ့အသက်တာဆိုတာစီဖះသခင်ကိုဘဝရဲ့ခန္ဓာတိုင်းမှာနေရာပေးတဲ့အသက်တာမျိုးဖြစ်တယ်အာမင်အဲ့တော့ကျမတို့ကနော်ဖះအတွက်လေးဖြစ်ခြင်းပြီးလောကအတွက်လေးပဲဖြစ်ခြင်းလို့တော့မရလွန်ခဲ့တဲ့20ကျော်ကကျမကိုဖခင်ကတောင်းတယ်ကျမစီရရှိရဲ့ပစ္စည်းချို့ကိုတောင်းတာမဟုတ်ဘူးကျမစီမှာရှိတဲ့အရင်ချင်းချို့ကိုတောင်းတာမဟုတ်ဘူးဖခင်ကကျမစီရနေဘာတောင်းလဲဆိုတော့ဆာရာရဲ့
မင်းကငါအလိုရှိတယ်လို့ဖခင်သခင်ကကျမကိုတောင်းတယ်။ကျမရဲ့အသက်တာကိုတောင်းတယ်။ဖခင်ကကျမရဲ့အသက်တာကိုတောင်းတဲ့အခါမှာကျမရဲ့အသက်တာတွေကအရာအားလုံးပါသွားတယ်။ကျမရဲ့အကြီးချင်း၊ကျမရဲ့အချိန်၊ကျမရဲ့နော်အရာခက်သိမ်းဟာဖခင်သခင်အတွက်ဖြစ်သွားတယ်။ဒီနေ့ဒီလိုပဲဖခင်သခင်ကလည်းသူ့ရဲ့အရာခက်သိမ်းကိုကျမကိုပေးတယ်။ကျမကဒီလိုပြောတယ်သားတော်ကိုယ်တော်မှပေးတဲ့ဖခင်ကသားတော်နဲ့တကွခတ်သိန်းသောအရာတို့ကိုမပေးဘဲနဲ့မနေဘူးလို့ပြောတယ်။အာမင်။ဒါဟာ committed lifestyle ဖြစ်တယ်။ဒါဟာဗရိညင်ဖွဲ့ထားတဲ့အသက်တာ။အခြားလူနဲ့ဗရိညင်ဖွဲ့တာမဟုတ်။အကြီးမြတ်ဆုံးသောဖခင်နဲ့ဗရိညင်ဖွဲ့ထားအသက်တာဖြစ်တယ်။အာမင်။အဲ့တော့ကျမကဖခင်ကကျမကိုတောင်းတဲ့အခါမှာကျမဘဝကိုကျမပေးလိုက်တယ်။အဲ့လိုပေးလိုက်တဲ့အခါမှာညီကောင်မောင်မတို့အဲ့နေ့ကနေစပြီးတော့ကျမအခုနေ့ရက်ထိတိုင်အောင်နေ့ရက်စဉ်တိုင်းမှာကျမရဲ့ရှောက်လှမ်းမှုတွေဟာသူ့ရဲ့အလိုအတိုင်းကျမရှောက်လှမ်းရတာဖြစ်တယ်။သူ့ရဲ့လိုတိုင်းကျမဦးစားပေးပြီးတော့ရှောက်လှမ်းတဲ့အခါကျမဘဝကနောင်တရစရာမရှိဘူး။ကျမဘဝသည်ကျမတကယ်ပဲဖခင်ကိုကျေးဇူးတင်တယ်။ကျမဖခင်နဲ့တွေ့ခဲ့လို့ကျမကိုဖခင်တောင်းတဲ့အခါမှာကျမရဲ့ဘဝကိုဖခင်ကိုပေးခဲ့လို့ကျမအခုချိန်မှာကောင်းကြီးခံစားရတဲ့လူတစ်ယောက်ဖြစ်လာတာဖြစ်တယ်။အဲ့တော့ကျမဘာကိုမြင်အောင်မိတယ်လေဆိုရင်ကျမတို့ဒီဖခင်ကိုစက္ကန့်အနှံ့ရင်ကျမတို့ရဲ့ဘဝကိုအဆုံးထိတိုင်အောင်သူဟာပို့ဆောင်ပေးတဲ့ဖခင်အဆုံးမှာသူပေးတဲ့ကောင်းကြီးမင်္ဂလာတွေနဲ့ပြည့်စုံစေတဲ့ဖခင်ဆိုတာကိုကျမတို့မြင်တွေ့ရတယ်။အဲ့တော့ကျမဘာပြောချင်လဲဆိုရင်ညီကိုမောင်မတို့ကျမတို့ကလေဖခင်သခင်ကိုစက္ကန့်အနှံ့နဲ့အသက်တာလို့ပြောရင် committed life လို့ပြောရင်လူတွေကလူတွေကဘာဖြစ်သွားလဲဆိုတော့ဖခင်ကလည်းငါ့ကိုတောင်းနေအာငါအရာခက်သိန်းကိုစွန့်လွှတ်ရတော့မှာပါလားအာငါရဲ့ဘဝငါလုချင်တာငါမလုရတော့ဘူးပေါ့ငါဘဝတော့တွားပါပြီတခါပဲလူဖြစ်တာနော်အာလူလိုမျိုးမနေရဘူးတော့ဟုတ်လားလူတွေကဘာဖြစ်လဲဆိုရင်ကိုကြိုက်တဲ့လမ်းကိုကိုမလန့်ရမှာအရန်စိုးရိမ်နေဒီအရာကကြောက်စရာအရာတစ်ခုလိုမျိုးခံစားရတယ်ဖခင်ခေါ်ချင်းကြားရတယ်ဆိုတာကိုသူတို့ကဂုံယူရမယ့်အစားဟာဆိုတဲ့စိတ်ညစ်တဲ့အရာကြောက်ရွံ့စရာအရာတစ်ခုလိုမျိုးသတ်မှတ်ကြတယ်တကယ်တော့လိုမျိုးမဟုတ်ဘူးဖြစ်တယ်ကျမတို့ဒီဖခင်သခင်ကိုပို့ပို့ပြီးစက္ကန့်အနန္လာချင်တဲ့အသက်တာရှိနေဆိုရင်ကျမဒီနေ့မှာအကြံဉာဏ်ပေးချင်တယ်မိတ်ဆွေရဲ့အမြင်ကိုပြောင်းဖို့ရန်အတွက်လိုအပ်တယ်ဖယားသခင်တို့စက္ကန့်အနန္နဲ့အရာကိုအစိုးလိုပဲသင်မြင်နေတယ်ဆိုရင်သင်ဟာပို့ပို့ပြီးစက္ကန့်အနန္နိုင်တဲ့လူမဖြစ်လာနိုင်ဘူးသင်ကပို့ပို့ပြီးအဝေးကိုသွားတဲ့သူပဲဖြစ်လာလိမ့်မယ်ဖယားတို့အနန္နယ်ဆိုတာကကျမတို့ရဲ့ဆန္ဒဖြစ်တယ်ဖယားကကဘာမှာနော်ကဘာကြီးကိုဖန်ဆင်းတဲ့အခါဒီအာရနဲ့အေဝါကိုဖန်ဆင်းပြီးတဲ့အခါမှာဖယားခင်ကသူတို့ကိုရွေးချယ်မှုပေးတယ်ငါရဲ့စကားကိုနားထောင်ပြီးတော့ငါရဲ့လမ်းကိုလိုက်မယ်ဆိုရင်တနည်းအားဖြင့်ပြောရမယ်ဆိုရင်ငါ့ကိုမင်းတို့ရဲ့ဘဝကိုအနှံမယ်ဆိုရင်အသက်ပင်ရဲ့အသီးကိုမင်းတို့ဟာစားရမယ်ဒါပေမဲ့ငါရဲ့စကားကိုနားမထောင်ဘဲနဲ့ကိုယ်လမ်းကိုကိုယ်လိုက်မယ်ဆိုရင်တော့မင်းတို့ဟာကောင်းမကောင်းတီကျွမ်းရအပင်ရဲ့အသီးကိုစားလိုက်မယ်အဲ့တော့ဖခင်ကလူသားကိုရွေးချယ်ခွင့်ပေးတယ်ဒီနေ့ဒီလိုပဲကျမတို့ဒီဖခင်ကိုကျမတို့ရဲ့ဘဝကိုစက္ကန့်အနှံမလားစက္ကန့်မအနှံဘူးလားဆိုတာဒီကျမတို့ရဲ့ရွေးချယ်မှုဖြစ်တယ်ကျမတို့ရွေးချယ်လို့ရတယ်ဖခင်ကရွေးချယ်လို့ရအောင်လဲအခွင့်အရေးကျမတို့ကိုပေးထားတယ်ဒါပေမဲ့အဲ့ဒီအခွင့်အရေးကကျမတို့ဒီမှန်ကန်စွာအသုံးပြုဖို့လိုတယ်ကျမတို့ရဲ့ဆန္ဒပဲဖြစ်တယ်ကျမတို့ရဲ့ဆန္ဒကဖခင်ရဲ့စကားကိုနားထောင်ဖို့ဖခင်အတွက်ကျမတို့ရဲ့ဘဝတစ်ခုလုံးကိုအနံဖို့ဖြစ်တယ်ဆိုရင်ကျမတို့ဒီဖယားခင်ပေးတဲ့အသက်ပင်ရဲ့အသီးကိုစားရမယ်။ဟိုညီကောင်မောင်တို့ဒီမှာကျမဗာမြင်ရတယ်လေဆိုရင်လေအမြဲတမ်းဖယားခင်ကလူသားကိုစုပေးခြင်းနဲ့ဖယားခင်ဖြစ်တယ်။အဲ့တော့စက္ကန့်အနံမှုဆိုတဲ့အသက်တာကဟာဆိုလို့ပြီးတော့ကျမတို့ကမြင်ရမှာမဟုတ်ဘူး။စိတ်ညစ်လိုက်တာကွာဆိုပြီးတော့ကျမတို့ကကြောက်နေရမှာမဟုတ်ဘူး။ကျမတို့ဒီအဲ့ဒီအရာဒီစုလက်ရှိတယ်ဆိုတဲ့အရာကိုမြင်ပြီးတော့သွားရမှာဖြစ်တယ်။ဘာနဲ့တူတယ်လဲဆိုရင်အာကစားသမားတယောက်နဲ့တူတယ်။အာကစားသမားတယောက်က तू စားချင်တာစားလို့မရ။ तू အိတ်ချင်တယ်လို့အိတ်လို့မရ။ तू ထားရတဲ့အစိုးကြီးထားရတဲ့ချိန်တွေရှိရယ်။ तू လုပ်ချင်တာကိုပဲ तू လုပ်လို့မရဘူး။ तू exercise ကိုလုပ်ရတယ်။ဘဏ္ဍာရီလုပ်ရတယ်ဆိုတာမျိုးသူတို့ကသတ်မှတ်ချက်ရှိရယ်။အစီတွေမစားရဘူး။အဆက်တွေမစားရဘူး။စသဖြင့်သူတို့ရဲ့နော်ခန္ဓာကိုယ် weight တွေကိုထိန်းရတဲ့အရာတွေရှိရယ်။ဒီလိုမျိုးပြင်းထန်တဲ့ routine ကြားမှာသူတို့ဟာအသက်ရှင်ရတယ်။ဒီလိုမျိုးသက်ရှင်တဲ့အခါမှာ तू ကဟာဆိုပြီးတော့မမြင်ဘူးချန်ပီယံတွေကအဲ့ဒီအရာကို
စိတ်ပျက်စရာအဖြစ်မမြင်ဘူးကြောက်ရွံ့စရာအဖြစ်မမြင်ဘူးဖြစ်တယ်ချန်ပီယံတွေကအဲ့ဒီအရာကိုဘယ်လိုပဲမြင်လဲဆိုစုလက်ကိုပဲသူတို့ကမြင်ပြီးတော့လှုပ်ဆောင်တာဖြစ်တယ်ဒီအရာကငါတို့ဒီလိုမျိုးလေ့ကျင့်တာငါတို့ဒီလိုမျိုးပြင်းထန်စွာနဲ့လှုပ်ဆောင်တာဒီငါတို့တကြီးမားတဲ့စုလက်ရှိရဲ့ငါချန်ပီယံစုကိုရမယ်အိုလံပစ်ပွဲလိုမျိုးနေရာမှာငါရဲ့နိုင်ငံအတွက်နော်ဂိုးမက်ဒ
Ari agaza the maga, a young committed pide, to low de a low poma, de gego, no second and ambido, to low sound ma pide. Didn't it delove tomorrow delebe, second and amuri. Total action is so ye. Jimari at Twee Cone and Yango Piamu lo a day. Bam hode a yarigo nitta name a sa sugo miao. Ere uyanema she a tapping o miama pede, e waga. The Gerano duga come come ti joya a pay a ti o miama mahobu to miama a tapping a ti. Payak can piensen bait hare suletigo, Jimaru miama pede. Lungere say little a payak and Jimau down a kama. Jimago po pay me a naga jubayongu Jimago piare. Any naga jubayongu Jimam yene a treja. Jimaye poa the kulongu Jimma sakata pede. Jimma tide. Di payaye na wo Jimma like. So, yeah, Jamaya Boa had Dilumio Boat, Mamma, Tari Gonzare Boa, Payati Gonji Pelo Yare Boa, Payani Tuare Boasra, Gabama, a Gonzondo Boave, Pete, Hallelujah, and it's Sugo Nimbido, Jamaruha, Shout Layama, Pete, Nigo Mamaru, Ame, Jamaruga Bama Hode, a Yalidi, a Dua, Ha, Sumo Yarago, a Yame Miani, Bilum, Timane, Jama Amorosan, Sapete, a Kama, Jamara, no Lunga Pete. The session name, Jama Sabido, a deno, Usa Yar. Jama, the session in a deno ye, Wungo Jama Tayare, no deno male, Lurishi a kama, no three a yiki sari, Jama a poma, no, or Jama tan hare, Tumia tanka no mohobo, Jama wa winda, shilo pite, Matin, the Gabalo, Wunga Jama poma, she the lulube, Jama yoga, a poi oline, yone dure, no, wisare a kama leve, no, the gego, formis dine, papulis or lure tenji only, no. Jamaga lunge lepsete solo, dilumio, no, luriga, take, piro maliza, ma solo, edidonga, the car, a formal will, piro, no, a poga, no formal lashine, a colon, a augustine ban, a nyem man, no, a rujmao gie, kama luria, tanajare, tickle mali, tizan, the session a beshi de, paya payane, yudo ashabi, a choting a genealogy, ma bure, sarae, new gia, tanazia, gonglida, a poa ulijani abe, no bafashi male mishibu, ni lochinari le malo yabu, ni amuro kumasamadine, unene so de, and the sang ni lama samar, at the genealogy, ma bure, tanaja. Tame Jamali, any chama, Jamam Nene Sula she. Payad the cane a do doyard a queen ye. Payad the king a go pose on beam a boa. Payad the cane a do do a lolo queen yare yari. Any yari a jama to Sula lo jamam nene. Dear yari got to get up, mamma ho babu. Jama any yari go. Jama Maswellan cable pite. Jama dwelly, di yarigo maloya lo jama a poca beare lugu, jamaga macanzabu pite. Jama do a poca beare is re yariga, luri matiasu suera, no, matialo da piore, yari canare yaro, ariada, a poca beare, yalo jama bio in biome. Tame me, jama lello care a ya a chori guro, jama a poca beare lo jama macanzabu pite. Pablo lesuro, di yari alum a jama to malobu, de gay lo a de yaku piatka, jama to pins. Baby da babe chit. Hallelujah. And don't Jama Pio Biagin. Jamari at the dad hema. The gabe sula go the mean that they saw ya. Payagin ha may sweet at what a gown zone or sugo. Then sent tare sure yago. Mean dame saw ya. A cool chama. They at the dharma. Mayare yari. Then payagin lopo ya at what thing will map. Malo kine yari. Payat can think of Mashau kine learning. Then me ue che yara a poma. Then me canzabane. Then any a yari a dwell satale majabane. Well in menevane. A queen song shong doabi lo guagumatemane. A cholung area.
အခုချိန်မှာနော်တငယ်ချင်းတွေဆိုရင်ပျော်ပါပြီးတော့ဟုတ်လားအချိန်တွေကိုဖြုံးနေကြတာသူများတွေကတော့တခါတည်းသူတို့ရဲ့အချိန်ကိုနော်ရှိရဟာတွေကိုရုပ်ရှင်ကြည့်ပြီးဖြုံးလိုက်ဟုတ်လားမကောင်းတာလုပ်ပြီးဖြုံးလိုက်မူရစေးဝါးတွေတုံးပြီးဖြုံးလိုက်ရီးစားတွေအများကြီးထားပြီးဖြုံးလိုက်လုပ်နေတဲ့အချိန်မှာငါတို့ကတော့ဖရာကြောင့်တတ်ရတယ်ဆာဗစ်တွေနားထောင်တယ်နှုတ်ကပတ်တော်တွေဖတ်ရတယ်ငါတို့ဖရာကြိုက်တဲ့ပုံစံတိုင်းအသက်ရှင်ရတယ်အဲ့ဒီအရာကိုလုပ်ရတဲ့အခါမှာဖို့ခပေးနေရပြီလို့ခံစားနေရင်ညီကိုမောင်မတို့တကယ်တော့သင်ကစူရဖို့ရန်အတွက်အဖိုးခပေးနေတာဖြစ်တယ်ဆိုရဲအရာကိုကျွန်မပြန်လည်ပြီးတော့တတိပေးပြစီသင်ဟာကောင်းတဲ့အရာတွေမကြခင်မှာသင်ရဲ့အသက်တာထဲမှာရောက်လာတော့မှာဖြစ်တယ်ဟာလေလုယာကျမ်းစာတွေကနော်ယေရှုပြောတဲ့နိုင်ငံတော်နဲ့ဆိုင်တဲ့အကြောင်းလေးကိုကျွန်မအနည်းငယ်ပြောပြခြင်းတယ်ဒီအရာလေးကကျွန်မတကယ်ပဲသဘောကျတဲ့အရာဖြစ်တယ်ယေရှုကဒီဥပမာကိုပေးတဲ့အရာအရင်ပဲကောင်းတဲ့ဥပမာဖြစ်တယ်ပေချာပေါက်ယေရှုပေးတဲ့ဥပမာဆိုရင်တော့အကောင်းဆုံးသောဥပမာပဲပေါ့နော်ဒါပေမဲ့ကျွန်မအရင်သဘောကျလုံးလုံးဖြစ်တယ်နော်ကျွန်မလည်းအတူကြည့်ကြည့်မယ်မဿဲခန်းကြီး73အငယ်44ကနေ48မှာယေရှုပြောထားတဲ့ဥပမာဘာလဲဆိုတော့ဖိယသခင်နိုင်ငံတော်ကတဲ့လေနိုင်ဝတ်ထားသောဘန်နာနဲ့တူတယ်တဲ့လူတယောက်ကတဲ့အဲ့ဒီလေမှာသွားပြီးတော့ကြည့်တဲ့အခါမှာဘန်နာကိုတွေ့တဲ့အခါဘန်နာဆိုတာကတော့ယတနာတစ်မျိုးမျိုးဖြစ်မယ်ဟလာဒီအရာကိုသူမြင်တဲ့အခါမှာတဲ့ဘာလို့လဲဆိုရင်မိမိအိမ်ကိုပြန်ပြီးတော့ရှိသမျှကိုရောင်းပြီးတော့တဲ့နော်ရတတ်သမျှကိုရောင်းပြီးတော့ဝမ်းမြောက်တဲ့စိတ်နဲ့အဲ့ဒီလေကိုဝယ်တယ်တဲ့ဒါဖခင်ရဲ့နိုင်ငံတော်ရဲ့ပုံစံဖြစ်တယ်ကျွန်တော်တို့တက်တာမှလည်းဒီတိုင်းပဲ commitment lifestyle ဘာလို့ကျွန်တော်တို့သွားတယ်လဲဆိုတော့ကျွန်တော်မှရှိရှိသမျှကိုဘာကြောင့်ရောင်းလဲရှိရှိသမျှရောင်းလဲဆိုတော့ခုနပြောသလိုပေါ့ကိုယ့်ရဲ့ရပိုင်ခွင့်နဲ့နော်လုတ်ချင်တဲ့အရာတွေလောကကလူတွေလုပ်နေတဲ့အရာတွေခစ်စားတဲ့အရာတွေသင်အဲ့ဒီအရာတွေကိုစွန့်ပြီးတော့ဒီအရာတွေကိုသင်မလိုက်ဖေးနဲ့သင်ဒီရောင်းပြီးတော့ဝမ်းမြောက်တဲ့စိတ်နဲ့ဖခင်ရဲ့အလိုတော်နောက်ကိုသင်လိုက်တာဒီဘာကြောင့်လဲဆိုတော့အဲ့ဒီနေရာမှာဘန်နာရှိလို့ဖြစ်တယ်အဲ့ဒီနေရာမှာတန်ဖိုးကြီးတဲ့ဆုလက်ရှိနေလို့ဖြစ်တယ်ဆိုတော့မမေ့ပါနဲ့အာမင်ဒီနေ့မှာဖခင်ရဲ့နောက်ကိုလိုက်နေတဲ့သူတွေဖခင်သခင်တို့ဖိုးခပေးနေတဲ့သူတွေဖခင်သခင်နောက်ကိုလိုက်လို့လူတွေကရည်တဲ့သူတွေကိုကိုကိုနော်ယုံကန်နေရတဲ့သူတွေကျွန်မပြောပြချင်တယ်သင်ရဲ့ဘန်နာရှိနေတာကိုသင်သတိရပါမမေ့ပါနဲ့အဲ့ဒီဘန်နာကြောင့်မို့လို့သင်ဟာဒီအဖိုးခကိုပေးနေတာဖြစ်တယ်ဆိုတော့သိပြီးတော့ဝမ်းမြောက်တဲ့စိတ်နဲ့ရှိစချေလန်လမ်းမှာအာမင်ဝမ်းမြောက်တဲ့စိတ်နဲ့သွားပါကျွန်မဘုရားမှာကျွန်မဒီအရင်ဖိုးခါပေးလဲအရင်မဲ့ဝမ်းနေပြီးတော့ငါတနာပါတယ်ဆိုပြီးတော့ကိုယ့်ကိုယ်ကိုတနာနေတဲ့လူမျိုးမဟုတ်ဘူးဖြစ်နေကျွန်မဝမ်းမြောက်တဲ့စိတ်နဲ့ပေးတယ်ဘာဖြစ်လို့လဲဆိုတော့ခရစ်တော်ကိုရတာဒီကမ္ဘာမှာအကောင်းဆုံးပဲဖြစ်တယ်ခရစ်တော်ရဲ့နောက်ကိုလိုက်ရတာဒီကမ္ဘာပေါ်မှာအကောင်းဆုံးဖြစ်တယ်ခရစ်တော်ရဲ့အမှုတော်ကိုဆောင်ခွင့်ရတာဒီကမ္ဘာမှာအကြီးမားဆုံးသောအခွင့်အရေးဖြစ်တယ်လို့ကျွန်မယုံကြည်လို့ဖြစ်တယ်ကျွန်မပြောပါတယ်ကျွန်မသာခရစ်တော်သာကျမဘဝမှာမရှိဘူးဆိုရင်ကျမဘဝကတုံညပဲဖြစ်တယ်ကျမမှာဘာမှမရှိပါဘူး background လည်းမရှိဘူးငွေကြေးလည်းမရှိဘူးအတညာလည်းမရှိပါဘူးဒါပေမဲ့ခရစ်တော်ကကျမဘဝမှာရှိရတဲ့အတွက်အဲ့ဒီခရစ်တော်ကနောက်ကိုလိုက်ဖို့ကျမဘဝတစ်ခုလုံးကိုစက္ကန့်အနှံနဲ့အတွက်ကြောင့်ကျမဒီဒီနေ့ကျမဒီဘဝကိုရောက်နေတာဖြစ်တယ်ခရစ်တော်နောက်လိုက်တာဒီသင်ရဲ့ဘန်နာကိုတွေ့တကယ်တို့လိုက်ပါဘန်နာကိုတွေ့တကယ်တို့ရှိသမျှအရာအားလုံးကိုရောင်းပြီးတော့ဝမ်းမြောက်တဲ့စိတ်နဲ့သွားပါနောက်တဲ့ဥပမာကဘာလေးဆိုရင်တနည်းအားဖြင့်ကောင်းကင်နိုင်ငံတို့ဒီမြက်သောပလဲတို့ကိုရှာသောကုံတွေနဲ့တူ၏မိတ်ဆွေကျမတို့ဒီမြင်တဲ့သူဖြစ်ဖို့လိုတယ်ပလဲရှာတဲ့လူကတေချာရှာတယ်ဘေးပလဲကအမျက်ဆုံးနေတေချာရှာတယ်ဒီနေ့ကျမတို့ကဘေးအရာကအမျက်ဆုံးလေးဆိုတော့သိဖို့လိုတယ်ဘေးအရာကအရေးကြီးတာလဲဘေးအရာကအရေးမကြီးဘူးလဲဆိုတော့ကောင်းကောင်းသိဖို့လိုတယ်အချို့လူတွေကအရေးမကြီးတာတွေကိုအရေးတကြီးလုပ်နေတဲ့အခါမှာအရေးကြီးတဲ့အရာတွေအလုံးကိုလွတ်သွားတယ်သူတို့ဒီနေ့အရေးကြီးတဲ့အရာကဘာလဲသင်ဘဝမှာအရေးကြီးတဲ့အရာကဖရာသခင်ဖြစ်လာအဲ့ဒီလိုမျိုးဆိုရင်ဒီမှာကြည့်ကြည့်ဘာပြောလဲထိုးကုန်းသေးသည်အလုံးအဖိုးထိုက်သောပလဲကိုတွေ့သောအခါသူတွေ့တဲ့အခါမှာသွား၍မိမိနိုင်ရတဲ့သမျှကိုရောင်းပြီးလင်ထိုးပလဲကိုဝယ်လေ၏Hallelujah, Hallelujah. အမေဒီရှိသမျှကိုရောင်းပြီးတော့ဘာလုပ်တယ်လဲလေထုံမြက်တဲ့ပလဲကိုဝယ်တယ်။ဒါကြောင့်မို့ committed lifestyle ဆိုတာဖျားအတွက်စက္ကအနန္နေဆိုတဲ့အသက်တာက
Chong siya kong ne atata mhobu. Wan yao siya kong ne atata pshite. Paleo tui the gedo. Banago tui the gedo. Chumaru ha kong ji kanzayare atata pshite. Hallelujah. Eripje, ama nata de kwa pale solution. Teniga kong ye nangano di pili nai chado amyumyudo ngaro go omido. ไปกวนเนี่ยตุยงานเนี่ยอดีตชีโดฮะจะงานรู้ดีก้มบ่ตัวสวีตเนี่ยทายเนี่ยก้าวน้องงานรู้กูชินเนี่ยตัวยุ่ยเฉยเทท้ายเว่ยมาก้าวน้องงานรู้กูอพยินตัวเปลี่ยนลายจมารู้ดีพยายามนั่งงานเรามาเนี่ยทายเนี่ยดูเรื่องแม่เนี่ยสวยทีนี้จมารู้ก้าวเงี้ยนั่งงานเรามาแม่เนี่ยสวยเบียร์ยาริกูเปลี่ยนไหมเบียร์ยาริกูเต็งทายไหมตีบอลลูอะเดทีนี้เต็งสักกันอันนี้สูบพยายามเต็งท้าสิจเนี่ยยาริกูเว่ยสับปีรถเต็งท้ามาพี่เด เออจมารู้ดีเปล่าอะไรอะพูดคาริกะมะก้าวเนี่ยงาเรียบเชิดเลลลลายาลูมงูบาร์เรอันนี้งาอปูดีชีอันนี้มะก้าวเนี่ยงาเรียบชีเต้ยช่างงาเรียบที่ใครดาบเชิดเลยอันนี้เต้ยดีกาจาร์เรอยาเรียเต็มบ่ว่ามาที่ใครกงเฮ้ยไหมเออสุนลลายาเรอยาเรียตัววันนี้ไม่สาพยาปีเรสุนละตัวเจสุโรชิมัวมาเจสุโรชิมัวมาดีนี่มาเต็มบ่ว่ามาสุนลลายาเรอยาเรียตัว วันนี้นี่เลยส่วนแต่เมื่อวันมาส่วนนั้นยาเราไม่ยาเรียตัวตัวเวนี่เลยส่วนที่พยายามไม่สู้สิชามุปีนี่เลยพยายามจะเข่งกูไปสักกันนั้นบุส่งเพื่อชะชาบะดีบ้านเราชีดมียาโกยามบีโรเวดลูเบแต่เมื่อส่งนอปเลโกชีดมียาโกยามบีโรเวดลูเบที่นี่จมารูพยายามกูไปสักกันนั้นบุยุ่ยเชียอาเมน ฮาเลลูยาเออยากูเนี่ยอีโตมาพยายามกับพี่เลยอีโตงาโมเนี่ยอยากกูกูงาชิดเลยพระเจ้าเลยสุโรอยากกูดีเป็นอยากกูสุลเลยสวัสดิ์กังหันดีสุลก้าตาอุยายาชิมชิดเลยตาอุยาวยาเองตาอุยเอกังจีเลยไปยามเอ เออตัวก็อันนี้อายาก็อายจีเลยแต่ถ้ามันตัวอาชีพเดียวใส่ทุกเดตัวอายาก็เต็มตัวตัวสักกันนั่นเองแต่เมื่อเอโตก็รอแต่มูทายาเมียวแต่มูมาทาเบเน่ไปขนาดสาเร็จด้วยจังไปเห็นตะควันเนี่ยตัวเอต้าอูอายาโกยาวไล่เดมีกูมองมารู้เอโตลมิวอพยพเรามาจมารู้มาป้าป้าสิเน่ เออพ่อเรามาไปเนาะพยายามกินมูนี่ลูดีแต่ตาพี่เด้อายุไม่จีเออยาวอายุจะจีโลปีโรอายุจีเด้อพยายามสุดละดีหัวจ้ารอแต่บุ๋มมาทาร์ดูดีจมารูพี่ตัวเลยไหมจมารูดีพยายามกินรูปไปสักกันนั่นเองดูดีพี่ยาวอาเมดูดีอันนี้เนี่ยเตยอันนี้ฮะเปล่าอันนี้พี่พูดลูดเลยสุร พยายามกินด้วยงาสักกันอันนั้นไหมบาดเจ็บเลยสุดหรอพยายามที่จะต้องพิลูยาเรดูงาพิชเน่จม่าพยายามที่จม่ากูต้องบุยันด้วยจม่าเย็บว่าอัตตาจม่าอัตตาสักคนหนึ่งมาสักกันอันนั้นจม่าไอ้เชนว่าพามาไม่เข้าป่ะแต่เมื่อลุงเอลี่เดียวคริโตกูยาปีโรพยายามที่จะชิดเลยลุงเอลี่เดียวไปพิชเน่ แต่เป็นแม่จม่าเย็บว่าจม่าพยายามจะสักกันอะไรเลยแต่แม่จม่ามาตีเขี้ยวพยายามที่งาอะไรอยากจะเอามือจม่าเอาตัวน้าพี่เลยจม่าบ้ามารู้มาตีจม่าน้าเลยเรียกยายเลยอันยายไม่ใช่แต่แม่จม่าตีชาตีเรียกอยากจะคู่อารมณ์พยายามไม่ใจดาวจม่าไม่ใจผู้พยายามลูกชนเนี่ยอยากจะมาพี่เอาเลยพยายามที่ลูกชนน่ะก็ อันนี้ตัวสักกันนั่นทาร์เรตตาดับเชิดอันนี้ตัวนี้บีโร่พามาอันนั้นมุมมิชีเดลูเดียวพยายามที่จะลูมิชีอยู่เชิดเลยอีตัวลงอันนั้นเนี่ยตาดับเต็มเชิดพูยันเราลูอัดเออจม่าเรามีอันนั้นเนี่ยข้ามาพยายามจม่าต้องพิวเลียเสียจำเชิดเลยพยายามที่เขียนดิตัวโตเนี่ยข้ามาแต่ว่าเป็นตัวโตลุยอะไรดูมาต้องเชื่อมพยายามที่เขียนดิ ตัวเนี่ยขามาเตียยากัยนงตัวกูอควิมปีเลยตัวกูเว่ต้องชนะพี่เด้จมารู้ประกันนี่เอ๋ยลมโยเสียสนาชีสวยพยายามเก่งกูรู้จโนกูโตมากูรู้โตเนี่ยยากูจโน
လိုချင်တယ်။ကိုရောအသုံးပြုခြင်းကိုကျွန်ုပ်ခံချင်တယ်။ဒါတကယ်ပဲအဲ့လိုမျိုးဆန္ဒရှိမယ်ဆိုရင်သင်ရဲ့အတ္တတာကတကယ်ပဲဖရားအတွက်စက္ကအနှံနဲ့အတ္တတာဖြစ်လာလိမ့်မယ်။ကျွန်တော်ကျမဘလိုမျိုးဖရားအတွက်စက္ကအနှံခြင်းတွေတိုးလာနိုင်မလဲ။သင်ဒီနေ့မှာမေးခွန်းရှိရဆိုရင်သင်ရဲ့အတ္တတာဖရားအတွက်အသုံးပြုခြင်းခံမှုရစက္ကလိုက်ပါတလောက်ပဲကိုရောကျွန်တော်မသုံးပါနဲ့ဒီတမကပို၍သုံးပါအောင်တံပို၍သုံးခံခြင်းလေးလေးတံပို့ပြီးတော့ဖျားကိုစက္ကလေးလေးပဲဖြစ်တယ်ကျမလေးပဲကျမပို့ပြီးတော့အသုံးခံခြင်းလေးလေးကျမရဲ့အတ္တတော်ဖျားကိုပို့ပြီးတော့စက္ကလေးလေးပဲဖြစ်တယ်ဖျားကအရင်တုန်းကကျမကိုလူ30လောက်ရှိရဲ့ home stay လေးပေးရဲ့ကျမအဲ့ဒီခါမှာကျမစက္ကတယ်ကိုရောဒီလူ30ပဲကျမဥဆောင်တာမဟုတ်ဘူးလူ100ကိုဥဆောင်နေသူကျမဖြစ်ချင်တယ်ကျမစက္ကတ်အဲ့ဒီခါမှာဖရာသခင်ကျမကိုပို့ပြီးသုံးလာစရာအကြောင်းဖြစ်လာကျမရဲ့စက္ကတ်အနံမှုဟာလေတိုးလာတယ်ကျမစက္ကတ်အနံမှုဒီတမကပို့ပြီးတိုးလာဖို့ရတယ်ကျမဆက်ပြီးတော့ယူပောင်ထားတယ်ကိုတော့ကျမကိုလူ100ပဲမဟုတ်ဘူးလူ1000ပေးပါကျမရဲ့စက္ကအနံမှုဟာအဲ့ဒီခါမှာတိုးလာတယ်ကျမပို့ပြီးတော့ဆူတောင်းတယ်ပို့ပြီးတော့ဖယားနှစ်သက်တဲ့တတ္တာမှာကျမအသက်ရှင်ဖယားသခင်ဟာကျမတို့ရဲ့အသက်တာကိုကြည်နေတာဖြစ်တယ်ကျမတို့ရဲ့စက္ကအနံမှုဟာမြင့်လာလေလေကျမတို့ရဲ့အသက်တာကဖယားသခင်ရဲ့တောင်းဆိုတဲ့အရာကိုပေးလေလေဖယားကလည်းကျမတို့ကိုသာ၍အနှံလေလေဖြစ်တယ်ဆာလံကျမ်းမှာဒီလိုပြောပါတယ်ဖယားသခင်ကကျမတို့ကိုနိုင်ငံတွေကိုပေးချင်တာဖြစ်တယ်လူတယောက်ကိုပေးချင်တာပဲမဟုတ်ဘူးလူအုပ်စုတစ်ခုပဲမဟုတ်ဘူးလူမျိုးစုတစ်ခုပဲမဟုတ်ဘူးဒီနိုင်ငံလိုက်ကိုဖယားသခင်ကျမတို့ကိုပေးချင်တယ်ဖယားဖြစ်တယ်အာမင်ဒါပေမဲ့ဖယားရဲ့လူတိုင်းကိုတော့မပေးပါဘူးစက္ကအနှံနဲ့အတ္တတာရှိတဲ့လူတွေကိုပဲပေးတာဖြစ်တယ်အဲ့ဒီစက္ကအနှံနဲ့အတ္တတာရှိတဲ့လူတွေကဘယ်လိုအတ္တတာရှိလဲသိလားသူတို့ဟာဖယားခင်အသုံးပြုခြင်းခံဖို့ရန်အတွက်ဆန္ဒရှိတဲ့အတ္တတာရှိကြတာဖြစ်တယ်။ကိုတို့ကျွန်တော်ကိုသုံးပါ။ကျွန်တော်အစင်သင်ရှိပါတယ်။ဟဲ့တဲ့အသုံးတော်ခံချင်လား။ကျမဖယားကိုတခါမေးပြီးကိုတို့ကျမကိုသုံးချင်လား။ကိုတို့ကျမကိုမသုံးချင်ဘူးလား။ကျမမေးတဲ့အခါဖယားကကျမကိုဘာပြောလဲ။စာရာကြီးအဲ့ဒါမေးရမယ်မေးကုန်မဟုတ်။ဒီမေးကမမှန်ဘူး။ငါမင်းကိုသုံးချင်လားမသုံးချင်လားမေးရမှာမဟုတ်။ငါမင်းကိုတုံးချင်တာပေါ့ငါမင်းကိုမတုံးရင်စာတန်မင်းကိုတုံးသွားလိမ့်မယ်အဲ့တော့မင်းစာတန်တုံးတာခံချင်လားကျမအရန်လန့်သွားတယ်အိုးဟုတ်တာပဲဖះတုံးချင်လားမတုံးချင်ဘူးလားဆိုတာသမေးရမယ်မေးကိုမဟုတ်သေချာပေါ့ဖះခင်တဲ့ကိုတုံးပြူချင်တယ်လူငယ်တွေဒါမဲ့ကျမတို့အရေးကြီးอ่ะကျမတို့ဖះအတုံးတော့ခံချင်လားဆိုတာကအရေးကြီးอ่ะခက်တာလူတွေကဖះအတုံးတော့မခံချင်ဘူးဖြစ်တယ်ဖះသခင်ရဲ့အတုံးပြူချင်ခံလားကဘာမှအကောင်းဆုံးဖြစ်တယ်။ယေရှုကဒီလိုပြောတယ်။ငါတပိုးကထမ်းလွေတယ်။သင်ဟာယေရှုထမ်းခိုင်းတဲ့တပိုး။ဖခင်ရဲ့လက်အောက်မှာဝန်ခံပြီးအလုပ်လုပ်တယ်ဆိုရင်တက်တာလိမ့်မယ်။အခြားတပိုးတွေကတော့ထမ်းလို့မလွယ်ဘူးဖြစ်တယ်။ပင်ပန်းလိမ့်မယ်။ခဏတာတော့ပျော်ရွှင်ရတယ်လို့ထင်ပေမဲ့သင်ဘဝအဓိပ္ပာယ်မရှိဘူးဖြစ်သွားလိမ့်မယ်။ဒီဖခင်ထမ်းခိုင်းတဲ့တပိုးကပဲထမ်းလွေတယ်ဘုရားသခင်ရဲ့အသုံးပြုခြင်းကိုခံချင်တဲ့အတ္တတာရှိပါဒါဝိတ်သူ့ရဲ့အတ္တတာမှာဘုရားသခင်အသုံးပြုခြင်းသူခံချင်တာဖြစ်တဲ့အတွက်ကြောင့်သူဟာဘုရားသခင်ရဲ့လမ်းတော်ကိုအမြဲတမ်းလိုက်တယ်သူဟာဂေါလျက်ကိုဘုရားရဲ့ဘုန်းတော်အတွက်တိုက်ခိုက်ဖို့ရန်အတွက်ဆန္ဒရှိခဲ့တယ်ဒါကြောင့်မလို့ဘုရားသခင်အတွက်သူမတ်တရက်တယ်ဖယားတခင်အတွက် तू စက္ကတ်တယ်ဖယားအတွက်လုံလုံ तू ဘဝကိုတော့မ तू စက္ကတ်ရတာဖြစ်တယ်ဒါနေတဲ့ခြေလန်းတော့မဟုတ်ဘူးနော်ညီကောင်မောင်နှမတို့ဒါပေမဲ့ तू ဘာကြောင့်လို့စက္ကတ်နိုင်လဲ तू ဖယားတခင်အတွက်အစီခံခြင်းလို့ဖြစ်တယ်ဖယားအတွက်အသုံးခံခြင်းတာဒါကြောင့်မို့ तू စက္ကတ်ပါဒါကြောင့်မို့ तू စင်မြေပြင်းနေကိုရဲရဲစွာနဲ့ဆင်းသွားတာဖြစ်တယ်ဒါတော့ဝိကြီးမားရဲ့စက္ကတ်အနံမှုဖြစ်တယ်ကိုယ်လေးရှိမှာမတည့်ရရင်ဘူးဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးဒူးတွေတုံနေမှာချားလူဆိုရင်ဒါပဲဒါဝိတ်ကဖះအသုံးခံချင်တာဖြစ်တဲ့အတွက်ဆက်ကပ်လိုက်တာအဲမဲ့ဒါဝိတ်ကကိုလေးရှိမှာကြတော့အဲ့လိုမျိုးလုပ်ပေးမယ်နော်ကိုလေးကောင်းုံဖြတ်ပေးမယ်သူ့ကိုလိုက်တတ်တဲ့ရှိုးလူသူပြန်ပြီးတော့
let don't be a more queen yade kama jaro. Tumatan pubiade. Pablole, paya the king nila maholo. Tu sana shiraga, luta yabu maholo. Tu sana shiraga, paya the king ye zagaro alma, munkam muyan drops it. Ero, tu ha paya ye a tombu jimuwe, canchena pide, so, jamaru mindria. တယ်ဝဒီနေဖရာရဲ့အသုံးပြုခြင်းခံချင်တာလားနားမွေးလူတွေရဲ့အသုံးပြုခြင်းခံချင်တာလားလူတွေအတွက်ဖြစ်ချင်တာလားမဖရာကခင်တို့တင်ဖြစ်ချင်တာလားဖရာတို့တင်ဖြစ်ချင်တာမှလည်းဆိုရင်တင်ဘွားတတဖရာခင်တို့တင်စက္ကလိမယ်အာမင်အဲ့တော့ဖရာခင်ကကျမတို့ကိုစက္ကအနှံပို့ရင်အတွက်တောင်းဆိုတယ်ဤကိုမောင်မားတို့ကျမတို့ရဲ့ဘဝကို ဖះရွတ်စက်ကတ်တဲ့အခါမှာဟုတ်ပါတယ်ခက်ခဲတဲ့ချိန်တွေတင်ကြုံရကောင်းကြုံရလိမ့်မယ်ဒီခါလေးမှာသင်မနစ်တတ်တဲ့အရာတွေကြုံရတဲ့အခါမှာသင်လက်လွတ်ခြင်းတဲ့အချိန်တွေရောက်ကောင်းရောက်လာလိမ့်မယ်ဒါပေမဲ့ကျမပြောပြခြင်းတယ်လက်လွတ်တယ်ဆိုတဲ့အလုတ်ကကဘာပေါ်မှာအလွယ်ဆုံးအလုတ်ပဲဖြစ်တယ်လက်လွတ်တယ်ဆိုတဲ့အလုတ်ကလူတိုင်းလုံနိုင်တယ်ကလေးတွေတောင်လုံနိုင်တဲ့အလုတ်
ားအတွက်ကျမတို့စက္ကန့်အနှံနဲ့ကျမတို့စက္ကန့်အနှံနဲ့ဆိုတာဒီအသက်ရှင်ခြင်းဖြစ်တဲ့နေ့တိုင်းမှာနေ့တိုင်းမှာဖခင်ကိုရွေးချယ်တယ်ဖခင်ကိုပဲရွေးချယ်ပြီးကျမတို့အသက်ရှင်တယ်ဖခင်နှစ်သက်တဲ့အရာကိုပဲရွေးချယ်တယ်ဖခင်လှုပ်ခိုင်းတဲ့အရာကိုပဲကျမတို့လှုပ်တယ်တန့်ရှင်းခြင်းကိုရွေးချယ်တယ်ကျမတို့ဒီလိုမျိုးရွေးချယ်တဲ့အခါကျမတို့ဒီဘာနဲ့တူတလေဆိုတော့ခြေလှမ်းနေကျမတို့လှမ်းနေတာဖြစ်တယ်အဲ့ဒီခါမှရန်သူကတော့တင့်ရဲ့ခြေလမ်းတွေကိုရက်အောင်တင့်ကိုနောက်ပြန်လှဲ့အောင်လုံးမှာပဲဖြစ်တယ်စိတ်တကြစရာတွေစိတ်ပြက်စရာတွေဖယောင်းကိုရွေးချယ်မှပဲလူတွေဝေဖန်တာတွေဖယောင်းကိုရွေးချယ်တဲ့အတွက်ကြောင့်မို့လို့ဆုံရှုံသွားတာတွေတင်ကြုံရနိုင်တယ်ဒါပေမဲ့လက်မလွတ်ပါနဲ့ရှေ့စလျှောက်ပါရှေ့စလျှောက်ပါလမ်းတစ်ဝက်မှာကိုယ့်အကိုစိတ်တကြလို့လေနောက်ပြန်မလဲနဲ့သူများပြန်လှဲ့ခိုင်းလို့လဲမလှဲ့နဲ့စက္ကန့်အနှံနေဆိုတဲ့အသက်တာကလေလမ်းတစ်ဝက်မှာပြန်လှဲ့တဲ့လူတယောက်ရဲ့အသက်တာမဟုတ်စက္ကန့်အနှံနေဆိုတဲ့လူတယောက်ရဲ့အသက်တာအစုံထိတိုင်အောင်သွားတဲ့အသက်တာဖြစ်တယ် Come on စုံပြရငါစက္ကန့်အနှံနေသူဖြစ်တယ်ဒါကြောင့်မို့လို့ငါအစုံထိတိုင်အောင်ဆက်သွားမယ်ငါဖယားအတွက်အဆုံးထိတိုင်အောင်အကောင်းဆုံးလုပ်မယ်။ငါဖယားရဲ့အသုံးတော်ကိုငါအဆုံးထိတိုင်အောင်အသုံးတော်ခံမယ်။ငါအဆုံးထိတိုင်အောင်ပေါင်းဝင်မယ်။လူတွေဝေဖန်မိမယ်။လူချို့တွေငါ့ကိုမကြိုဆိုပေမဲ့။အာမပေးပေမဲ့။ဒါပေမဲ့ငါအဆုံးထိတိုင်အောင်ဆက်သွားမယ်။ဆရာအဆုံးထိသွားတဲ့သူမှန်ပါပဲ။ဖယားတခင်ရဲ့အတွက်သာဓုသစ္စာရှိရဲ့နေသားကောင်းလို့တင့်ကိုပြောမှာဖြစ်တယ်ဟာလေလုယာအာမင်ဆုံးဖြစ်ပါယောနာလိုလဲငါမလုပ်ဘူးယောနာကဘာလုပ်လဲယောနာက तू ခံစားချက်မကောင်းဘူး तू နိနဝေမြို့ကို तू မသွားခြင်းနိနဝေမြို့ကလူတွေ तू မကြိုက်ဘူးအဲဒါကြောင့်မလို့လမ်းမှာပြန်ပြေးဖို့ तू လုပ်တယ်ဒါဟာစက္ကန့်အနှံမှုမရှိတဲ့အတ္တတာဖြစ်တယ်ငါယောနာလိုလဲမလုပ်ဘူးငါအဲလိရှဲလို့လုပ်မယ်အဲလိရှဲကလူတွေကတိသူရစီကအဲလိယကိုတိုင်ကပြန်လို့ပြောတာဒါပေမဲ့ तू ကမပြန်ဘူးဖြစ်တယ်အဆုံးထိတိုင်အောင်ငါလိုက်မယ်ဆုံးဖြတ်ထားတယ်ငါအဲလိရှဲလို့ပဲလုပ်မယ်ဟာလေလုယာငါရူတာလို့ပဲလုပ်မယ်နောမီယာပြောတယ်ရူတာမောဘပြီမှာပဲနေခဲ့ရူတာပြောတယ်မဟုတ်ဘူးကျမကိုရော်နဲ့အတူမကွာရဘူးနောမီနာကိုလိုက်တဲ့အခါမှာဘာဖြစ်သွားလဲအဆုံးမှာကောင်းကြီးခံစားရတယ်ယေရှုခရစ်တော်ရဲ့ဆွေတော်စဉ်မျိုးတော်ဆက်ဇာတ်ထဲမှာပါတဲ့တန်ဖိုးရှိတဲ့အမျိုးသမီးတယောက်ဖြစ်လာတယ်ဒါဝိဒ်မင်းကြီးရဲ့အဘေးတော်ဖြစ်လာတယ်ဟာလေလုယာဒီရီဘာကြောင့်ဖြစ်လာလဲရူတာဟာအဆုံးထိတိုင်အောင်စက္ကန့်အနှံလို့ဖြစ်တယ်စက္ကန့်အနှံချင်းဆိုတာကအဆုံးထိဖြစ်တယ်
ဆုံးဖြတ်ချက်လေးတစ်ခုချလိုက်ရောမဟုတ်ဘူးအော်တာခေါ်ခေါ်တဲ့အခါရှေ့ထွက်စက်ကတဲ့လူတယောက်ပဲမဟုတ်အရေးကြီးပါတယ်အော်တာခေါ်ခေါ်တဲ့အခါစက်ကပ်ဖို့လို့တယ်ဒါပေမဲ့အဲ့ဒီဂျိမ်းမဲစက်ကပ်ဖို့မဟုတ်နေ့တိုင်းမှာရေရှုကိုရွေးချယ်ဖို့လို့အပ်တယ်ဟာလေလုယာအဲ့ဒီပြအဆုံးထိတိုင်အောင်ရွေးချယ်ဖို့ရန်အတွက်လိုအပ်တယ်တနေ့ကျမဟာအဲ့လိုမျိုးသူဖြစ်တယ်ဆိုရင
အကောင်းဆုံးသောအရာတွေနဲ့ကျမတို့ဘဝမှာပြည့်စုံခွင့်ဖရာခင်ပေးမယ်အောင်မြင်ခွင့်ဒီနေ့ဖရာသခင်ဟာကျမတို့ရဲ့အသက်တာထဲကိုပေးလာမယ်ဆိုတဲ့အရာကိုကျမအနေနဲ့ဝေငှချင်ပါတယ်ကျမတို့အသက်တာကိုဒီနေ့မှာဆက်ကပ်ရအောင်အာမင်အားလုံးမှာကောင်းတဲ့ဆုံးဖြတ်ချက်တွေရှိကြတယ်ဒါပေမဲ့အဲ့ဒီဆုံးဖြတ်ချက်တော့စတင်အသက်ရှင်ဖို့ပဲလိုတာဖြစ်တယ်စတင်ပြီးတော့ခြေလှမ်းလှမ်းပြီးတော့နေ့ရက်တိုင်းမှာစကအနှံနဲ့အသက်တာနဲ့သွားပွလို့အပ်တာအကယ်လို့ဒီနေ့မှာသင်ရဲ့သက်တာကိုဖရားရဲ့လက်တော်ထဲမှာစကအနှံချင်နေဆိုရယ်ဒီနေ့သင်အနှံရသေးဘူးစကအနှံနေဆိုတာကျွန်မခုနပြောသလိုပဲသင်ရွေးချယ်မှုဖြစ်တယ်ဆုံးဖြတ်ချက်ဖြစ်တယ်ဒီဆုံးဖြတ်ချက်မချရသေးဘူးဆိုရင်တော့ဘလို့မှစကနိုင်မှာမဟုတ်ဘူးဘာလို့ဆိုသင်စကဖို့အတွက်ဆုံးဖြတ်ချက်အောင်မှမချရသေးတဲ့အတွက်လက်တွေလည်းလှုပ်လာမှာမဟုတ်ဘူးဖြစ်တယ်အဲဒီနေ့မှာဆုံးဖြတ်ချက်ချရအောင်အကောင်းဆုံးချိန်ဖြစ်တယ်ဒီနေ့ကဒါဆုံးမချဘူးအကောင်းဆုံးပဲဖြစ်တယ်စကရအောင်ကိုတော့ကျွန်တော်ကျမအသက်တာဖျားတွက်ပဲဖြစ်စီမယ်ဒီနေ့မှာတဲ့အသက်တာကိုစကတ်ချင်နေဆိုရင်ဒီ comment မှာလဲတဲ့ကျွန်တော်ကျမအသက်တာကိုစကတ်ပါတယ်လို့ရေးပါဟောဖျားသခင်အတွက်လဲဒီနေ့နှလုံးသားကိုဖွင့်ပြီးတော့ဆုတောင်းရအောင်ဒီနေ့ဖျားခင်တဲ့ကိုကြည်နေတာဖြစ်တယ်လက်ကိုမြောက်ထားပါမိမိရှိတဲ့နေရာမှာဟောဒီစကတ်အနန်ချင်နေဆိုရင်စာကိုရေးပါရေးပြီးပြီဆိုရင်လက်ကိုမြောက်ထားပါရှိတဲ့နေရာမှာကျွန်မမိတ်ဆွေအတွက်အထူးပဲဆုတောင်းပေးချင်တယ်။ဟိုဟာလေလုယာ။ဟိုရာပါရှာခါရာပါစေခေရီ။ရာပါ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 ရှိရာရာပါရေတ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 ေ။ယေရာပါရာပါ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 ။ကျွန်တို့ရဲ့အသက်တာကိုကိုရောကိုစက်ကအနှံမို့ဒီနေ့မှာဆုံးဖြတ်ပါတယ်။ကိုရောဒီနေ့တည်းတာအတွက်ပဲမဟုတ်ပါဘူး။ဒီတနှစ်စာပဲလည်းမဟုတ်ဘူးကိုရော။တဘဝလုံးဖြစ်ပါ2020ကျွန်တော်နေ့ရက်တိုင်းနေ့ရက်တိုင်းခရစ်တော်ပြန်ကြလာပြီကျွန်တော်မသိသေးခင်အထိနေ့ရက်တိုင်းဟာကိုရောရဲ့အလိုတော်ကိုရောရဲ့ဆုံးဖြတ်ချက်ကိုရောရဲ့တောင်းဆိုမှုအတိုင်းကိုရောရဲ့နှုတ်ကပတ်တော်ရဲ့စံချိန်တိုင်းနှုတ်ကပတ်တော်ရဲ့ပြောထားတဲ့အတိုင်းအသက်ရှင်ဖို့ရန်အတွက်ကျွန်တော်ဆုံးဖြတ်ပါတယ်ကျွန်တော်ရဲ့အားနေခြင်းမဆုံးလင်ခြင်းများတဲ့မှာဝိညာဉ်တော်ဖျားမစားပေးပါကိုရောကိုကျွန်တော်တို့ခိုလုံပါတယ်ဝိညာဉ်တော်ကိုရောကိုမိခိုလျက်ကျွန်တော်တို့အနှံပါတယ်ရှိသမျှကိုကျွန်တော်တို့ဆွံ့ရတာဟာကျွန်တော်တို့တော့ဝမ်းမနေပါဘူးဒါဟာဝမ်းမြောက်စရာဖြစ်တယ်လို့ကျွန်တော်တို့ခံယူပါတယ်အဖဖရားသခင်ဒီနေ့ကိုရောအဲ့ဒီအတွက်ကျွန်တော်တို့ဘဝကိုဆက်ကပ်ပါတယ်ကျွန်တော်တို့လှုပ်လေသမျှမှာသေးသေးလေးကနေအကြီးဆုံးတိုင်အောင်ကိုရောအတွက်ပဲဖြစ်ဖို့ရန်အတွက်ကျွန်တော်တို့ဆက်ကပ်ပါတယ်ကိုရောကျွန်တော်တို့ရဲ့လုံးလေတမြမှာကိုတော့ကောင်းကြီးပေးတော်မူပါကျွန်တို့ရဲ့လုံးလေတမြမှာကိုတော့ဘုန်းတော်အတွက်ဖြစ်စေတော်မူပါအဖဖရားသခင်ကိုတော့ကျွန်တို့ရဲ့အသက်တာကိုဆက်ကတ်တဲ့အခါမှာအဖဖရားသခင်ရဲ့ဟိုအိုးဘွေရာဟိုဖရားသခင်ရဲ့ကောင်းကြီးပေးခြင်းနဲ့ဖရားသခင်ရဲ့မျက်နှာသာပေးခြင်းနဲ့ဒီသားသမီးတယောက်ချင်းစီတိုင်းအပေါ်မှာသက်ရောက်ပါမည်ကြောင့်ကျွန်တော်ဆုတောင်းပေးပါတယ်ဖာဖျားသခင်။ ఓ ရာမရှေရီအန်ဒါလာမရေထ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 ေ။ယေရေတေကိုလန်တဝတ်မှာစိတ်တမကြဘူး။လန်တဝတ်မှာလက်မပြန်သွားပေးနဲ့။ကိုတို့ဆက်ပြီးတော့လုပ်တဲ့ကြီး။အဲလီရှဲလိုလူတွေ။ ఓ ရုတလိုလူတွေ။ကိုတို့ချစ်စေတော်မူပါ။နာကျင်ပေမဲ့လည်းဆုံးရှုံးရပေမဲ့လည်းဖျားသခင်ကအကောင်းဆုံးဗန္နာဖြစ်တယ်ဆိုတာကိုမြင်ပြီးတော့လိုက်တော်သူတွေဖြစ်စေတော်မူပါ။ဖျားကြီးယေရှုပြုပါတူတူဟာလေလုယာဟာလေလုယာရာပါရှာခရမစေရရှိရရကိုရောတရွေဘဝကိုဆက်ကပ်ကြပါလေကိုရောအတွက်ပဲဖြစ်စေပါကိုရောဟာထိုက်တန်ပါလေကျွန်ုပ်တို့ကိုလည်းဆက်ကပ်အနှံနေသူဟာကိုရောပဲဖြစ်ပါလေကိုရောကိုလည်းကျွန်ုပ်တို့ပြန်လေပြီးတော့ဆက်ကပ်အနှံဖို့ရန်အတွက်ဆုံးဖြတ်ပါလေပါရောကိုယေရှုတည်းရာပါရှိရရနာပါဘုန်းကြီးချင်းဂုံပြုချင်းအလုံးစုံကိုတော့ပေးအပ်လျက်ယေရှုဖျားနာမ၌စ
sakat anak sudah mari pa. Amin, amin, hallelujah. Ni ko mau maru, tiang buat ada di ni ma piat kita mati sakat anak bibi pade, cuma yang je, tiang ha, piat kene kongji pejene, tiang ha, atap piye atiu saya do dulu be, tiang atap dama, jis sone piat kongji mingla, tiang kanzaya ma pade, amin. Ayo, cincin yang kau pilih kan, kau jibe bazi.